ဒီနေ့ဗီဒီယိုလေးမှာတော့ payroll အတွက်တဲ့ tutorial လေးတစ်ခုရေးပြပါမယ်။လုပ်ပေးရမယ့်ပုံစံက basic salary ရယ် bonus ရယ် deduction ရယ်ကိုထည့်ပေးရပါမယ်။ calculate ဆိုတဲ့ button ကိုနှိပ်လိုက်ရင် gross pay ရယ် tax ရယ် net pay ရယ်သုံးခုကိုတွက်ပေးရမှာဖြစ်ပါတယ်။ gross pay ကိုတွက်ချက်ပေးရမယ့်ပုံစံက basic salary ကို bonus နဲ့ပေါင်းမယ်။ပြီးရင် deduction ကိုနှုတ်ပေးရမှာဖြစ်ပါတယ်။ tax တွက်ရမယ့်ပုံစံက tax ကို gross pay ပေါ်မှာအခြေခံပြီးတော့တွက်ရမယ်။ tax rate ကိုသတ်မှတ်ထားတဲ့ပုံစံကပထမဆုံးတစ်သိန်းကို 5% နှုန်းနဲ့တွက်ပေးရပါမယ်။ပြီးရင်ကျန်တဲ့ remaining amount အားလုံးကိုတော့ 10% နဲ့တွက်ပေးရမှာဖြစ်ပါတယ်။ net pay ကတော့ gross pay ထဲက tax ကိုနှုတ်လိုက်ရင်ရပါပြီ။ဒီ program လေးကိုရေးကြည့်အောင်။ my tutorial solution ကိုဖွင့်လိုက်ပါမယ်။ပြီးသွားရင် form အသစ်တစ်ခုယူပါမယ်။ project မှာ right click add new item win form တစ်ခုယူလိုက်မယ်ပြီးရင် add ကိုနှိပ်လိုက်ပါမယ်ပထမဆုံး form ကိုနာမည်ပေးလိုက်ပါမယ်သူကို property box မှာ FRM payroll လို့နာမည်ပေးလိုက်ပါတယ်ပြီးသွားရင် run လိုက်ရင်ဒီ form ကို run အောင်လို့ကျွန်တော်တို့က program.cs ထဲမှာပြန်လိုက်ပါမယ်program.cs ကိုဖွင့်မယ်ဒီထဲမှာ FRM payroll လို့ပြင်လိုက်ပါမယ်ကျွန်တော်တို့ form design လေးလုပ်ကြည့်အောင် form design လုပ်လို့တော့ပြီးပါပြီကျွန်တော်တို့ဒီ text box ကို txt salary လို့နာမည်ပေးထားပါတယ်ဒီ text box ကိုတော့ txt bonus လို့နာမည်ပေးထားပါတယ်ဒီ text box ကတော့ txt deduction ပါခလုတ်ကိုတော့ cmd calculate လို့နာမည်ပေးထားတယ် gross pay အဖြေပြမယ် label ကိုတော့ lbl gross pay လို့နာမည်ပေးထားပါတယ်ဒါက lbl test ပါဒါကတော့ lbl net pay ပါကျွန်တော်တို့ကကိန်းဂဏန်းတွေဖြစ်တဲ့အတွက်ဒီ test box တွေနဲ့ဒီ label တွေအကုန်လုံးကို right align လုပ်ထားပေးပါတယ်လုပ်ပေးရမယ့်ပုံစံက test box ဆိုရင် test box ကိုရွေးမယ်သူ့မှာ test align ဆိုတဲ့ property ရှိပါတယ်အဲ့မှာ right ကိုပေးထားတာဖြစ်ပါတယ် label အတွက်ကတော့ကျွန်တော်တို့ကပုံမှန်အဖြစ် label တစ်ခုယူလိုက်တယ်ဆိုရင်ဒီမှာဥပမာဖြစ် label 8ပါ label 8ရဲ့ size ကိုဆွဲချဲ့လို့မရပါဘူးအဲ့လိုဆွဲချဲ့နိုင်ဖို့အတွက်ကျွန်တော်တို့က label 8ကိုရွေးမယ်သူ့ရဲ့ auto size ဆိုတဲ့ property ရှိပါတယ်အဲ့ဒါကို force လုပ်ပေးရပါမယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ label ကိုဆွဲချဲ့လို့ရပါပြီပြီးရင်ညာဘက်ကိုကတ်စေချင်တယ်ဆိုလို့ရှိရင်တော့သူ့ရဲ့ text align မှာ top left ဒါမှမဟုတ်ရင် top right center right ကြိုက်တာထားလို့ရပါတယ်ကျွန်တော် center right လို့ထားလိုက်မယ်ဆိုလို့ရှိရင် label 8ကညာဘက်ကို align လုပ်သွားပါလိမ့်မယ်ရမယ်ထင်ပါတယ်ဒီ center ရာလေးကိုပြန်ဖြတ်လိုက်ပါမယ်ကျွန်တော်တို့ coding လေးစရေးကြည့်အောင် calculate ကိုနှိပ်လိုက်တဲ့အချိန်မှာတွက်မှာဖြစ်တဲ့အတွက် calculate ကို form design မှာနှစ်ချက်နှိပ်လိုက်မယ် calculate ရဲ့ click event ကိုရောက်သွားပါမယ်လိုအပ်တဲ့ variable တွေကိုအရင်ကြီးညာလိုက်ပါမယ် salary ပြီးသွားရင် bonus ပြီးသွားရင် deduction ပါပြီးသွားရင်ကျွန်တော်တို့အောက်က display ပြမယ့်အဖြေတွေအတွက် gross pay tax net pay ပြီးသွားရင် text box တွေကိုအရင်ဆက်လိုက်ပါမယ် if not and.try pass is the salary ရဲ့ tax out salary ဒါဆိုရင်ကျွန်တော်တို့က message box dot show invalid salary ပြီးသွားရင် txt salary မှာ focus လုပ်မယ်ပြီးသွားရင် method ထဲကထွက်လိုက်ပါအဲ့ဒီတိုင်းပဲကျွန်တော်တို့ bonus text box နဲ့ deduction text box တွေကိုဆက်လိုက်ပါမယ်ဒီနေရာမှာ bonus ဒီနေရာမှာ bonus ဆိုရယ်ပဲဒီမှာကတော့ invalid bonus ပါဒီမှာ txt bonus ကို focus လုပ်မယ်ဒီမှာကတော့ txt deduction ဒီနေရာမှာ deduction ပြီးသွားရင် invalid deduction ဒီနေရာမှာ deduction ပါအားလုံးကိုစစ်ဆေးပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့စပြီးတော့ drop ပါမယ်ပထမဆုံး gross pay က salary ရဲ့
bonus ရဲ့ကိုပေါင်းမယ်ပြီးသွားရင် deduction ကိုနှုတ်ပါဒါဆို gross pay ရပါပြီ test တွက်ရမယ့်ပုံစံကကြတော့ gross pay ပေါ်မှာအခြေခံပြီးတွက်ရမယ်ဒါကြောင့်မို့လို့ if gross pay ဟာ less than equal တသိန်းဖြစ်ခဲ့မယ်ဆိုလို့ရှိရင် test assign gross pay သာ100အမြောက်5ပထမဦးဆုံးတသိန်းကျပ်အထိကို 5% ရှာပေးထားတာဖြစ်ပါတယ်တသိန်းထက်ကျော်တယ်ဆိုလို့ရှိရင်တော့ test ကပထမဦးဆုံးတသိန်းရဲ့ 5% 9000ရဲ့ပြီးသွားရင်ကျွန်တော်တို့ gross pay minus တသိန်းဘာကြောင့်လဲဆိုတော့ gross pay တွေကပထမတသိန်းအတွက်ရှာထားပြီးသားဖြစ်တဲ့အတွက် gross pay တွေကနှုတ်လိုက်တာဖြစ်ပါတယ်အဲ့ဒါကို30နဲ့စားလိုက်ပါမယ်သဘောကအရှိရ9000ဆိုတာပထမဦးဆုံးတသိန်းရဲ့900%ဖြစ်ပါတယ်ပထမဦးဆုံးတသိန်းကိုတွက်ပြီးပြီဖြစ်တဲ့အတွက် gross pay တွေကတသိန်းကိုနှုတ်လိုက်ရင်ကျန်တဲ့ amount တွေရပါမယ်အဲကျန်တဲ့ amount တွေရဲ့ 10% ကို30နဲ့စားပြီးရှာထားတာဖြစ်ပါတယ်တက်ရပြီဆိုလို့ရှိရင် net pay ကိုတွက်ပါမယ် net pay assign gross pay minus test ဖြစ်ပါတယ်အဲဆိုရင်တော့ကျွန်တော်တို့က gross pay ရဲ့ test တဲ့ကို display လုပ်ပါမယ် gross pay dot to string အဲ့ဒီအတိုင်းပဲ test အတွက် test dot to string ဖြစ်ပါမယ်ပြီးသွားရင်ဒီမှာ net pay အတွက် net pay dot to string တစ်ခါလောက် run ကြည့်အောင် basic salary ကို2သိန်းလို့ပေးလိုက်မယ် bonus ကို3000လို့ပေးလိုက်မယ် calculate ကိုနှိပ်ကြည့်အောင်ရမယ်ထင်ပါတယ်ဒီနေ့တော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်ဆုံကြရအောင်